လူခမ်းမမူမလူလက်ထက်ချင်ပါလေဒီကောင်းမြတ်ရတာသူနဲ့တွေ့ချင်ပါလေမောင်တော်တိုင်းမကွန်မေကလည်းခံပါသေးရဲ့ကောင်းရင်စင်ပါပြီစင်မျိုးမိထားတိုင်းဝိုင်းရလေမင်္ဂလာဆောင်ခမ်းမကြီးရလေရဲ့ရဲ့ကိုရှင်ရောင်းကြောင်းနဲ့မဆက်မေရှိတော့我咋没得钱给你回来放开马蹄眼泪